အလှတင်လာရုံပဲကိုတင်လာတော့ကြာအတန်နေမှာဆိုတော့နည်းနည်းဝေးဝေးတော့ဒီနေ့နဲ့ tutorial ပဲဖြေရမယ်ဆိုတော့စာရေးပိုင်းချက်ပြီးတော့ခဏလေးနားနေရပါအခုအကြောင်းပြောရမှာဆိုတော့စာအုပ်လေးထည့်လိုက်ရအောင်နော်တော့ဆိုရင်တော့အမေမမေနဲ့ဖေဖေနဲ့လိုက်ဖို့ပြီးပါတယ်တင်းစားဟိုခိုက်ခဲမရှိအောင်လို့ပေါ့နော်ဟုတ်ဟုတ်โอเคဖျားချက်ကိုလိုက်ရပါနော်ဟုတ်ဆက်မလုပ်ရစ်ပါဘယ်သွားမယ်မေအဘနေသွားပြီတတတာကာပတကြီးချမ်းသွားမယ်တင်စားအေးဘယ်တော့မယ်အာပတကြီးတင်စားကြအောင်လေအလေလာခဲ့ပါအောင်နော်ဒါလိုက်ဖို့နေကြလားပေါ့အဲ့လေးလိုက်ဖို့နေကြအာလိုက်ဖို့နေကြပါနေတယ်နေရပါနေတယ်နေရပါလေနေနေရတော့ငငယ်ရရင်ကြည့်ရတိစိတ်ပချရတော့တက်မလားဘာပဲဖြစ်အဆဆရာစိတ်ပူပြီးလိုက်ပူပါပါကျန်တော့ဘာမှမရှိပါဘူးဒါတော့ဘောကအချင်းပါသလိုဖြစ်သွားတာအဲ့ဆိုဖေဖေတို့လည်းပါတယ်ဆိုနည်းနည်းရှယ်ရလားဘောအာနည်းနည်းပါဘောကကြောင်းရိုက်ဖို့ဆိုတော့ဘာမှဥကတော့အမြဲတမ်းတော့ live ပို့တိုင်းပေါ့နော်ဟိုဘယ်လိုပြောသူရဲ့သူရဲ့ information ပေါ့နော်ပုံရတဲ့ဒါလေးပါပဲဒါလေးပဲဘာပြောပြီးတော့သွားတော့အဲမိသားစုဟိုဖြီးထွက်သလိုပါပဲဒါလေးကတော့သွားတော့ used to ဖြစ်နေပါဘူးအာယာရှောက်ခဲ့ပေါ့နော်ဘာဖြစ်လို့ပထမတော့အာယာတိတ်မတိခဲ့ဘူးပေါ့နောက်ပိုင်းကျမှနိုင်ငံကိုကဘယ်လိုပြောမလဲအနုပညာသမားတယောက်လည်းဖြစ်ချင်တော့တောင်းရဲဘယ်လိုအပြင်ရလူတွေနဲ့ communication ကောင်းအောင်လုပ်တင်စားပြီးနည်းနည်းကဆက်ဆံရေးကိုရွေးချယ်ခဲ့တဲ့ပါတယ်ဒီနည်းနည်းကဆက်ဆံရေးဘာသာရပ်ကလည်းဒီဟိုပြည်ပနဲ့ရောပြည်တွင်းနဲ့ရောဆက်ဆံရေးဆက်ဆံရဆိုတော့လေတင်စားတော့လည်းအထောက်အကူပြင်မယ်ထင်လို့ပါရှင်ဟာตัวเซรั่มมาซอสิตูสาอีเป้แจ่นี่ได้ตัวจองตัวก็เปลี่ยนบู้ตุราอูตึกไม่ตีสาอูเว้ตูตีแกตะเนี่ยไอ้ตัวจองอันเดียบลูซอตูนักงานดกาตะแต่ด้วยตูปองเว้นจินเนี่ยปองเว้นจินเนี่ยอธิตุ่ยปองเว้นจินเนี่ยบู้ตุรานักงานดกาจองญมาปีจองปีด้วยปีบะอารมณ์ตูน้าแลวาบีดิอะกูสงยบดุเน่ไม่ซูตูရှင်บีပြောโลยะได้เฉยนี้ผิดวาบาเอ้าอันเดียก็ยังตบอจาวาเดี๋ยวตูแต่บู้ตุรายะได้ตูอถอกหมู่ปิวมาด้วยกูอ่ะนี่ก็ดีเยเจ่เลยเนี่ยตูลายูตูမီးမောင်းထုတ်ပြလိုက်တာပေါ့နော်ဒါလေးတပိတူလို့ရှိတယ်ဆိုတော့သူ့အနေနဲ့လက်ခံတယ်သူ့အနေနဲ့ဝါသနာပါတယ်ရောက်သူရဲ့ရုပ်ရှင်အမှုပညာမှမဟုတ်ဘူးဘယ်နေရာပဲရောက်ဒီ subject ဒီသူ့ live တက်ကထောက်ပံ့ပြုနေပါမယ်လို့ဥပယူခြင်းတွေသူ့ဘာလို့လေးကိုလည်းမင်းပေါ့လမ်းကြောင်းပေးခဲ့တာပေါ့အာဒီကနေပြီးတော့အကြောင်းပေါ့မယ်ဆိုလို့ရှင်တော့minute 55 minute 50လောက်ကြာပြီပေါ့နော်အဲ့အချိန်တော်တွေမှာတင်စားတကယ်တော့အကြောင်းမှာ exam တွေရှိမယ် tutorial တွေပါတယ်ခုခု presentation မှာရှိရယ်ပေါ့နော်အဲ့တင်ကြလို့ရှင်တင်စား HR မှာတင်စားစာဖတ်ဖြစ်တယ်ပေါ့နော်အကြောင်းမှာမေးမယ်စာအကြောင်းမှာဖြေမယ်စာအိမ်နဲ့ပတ်သက်ပြီးတော့တင်စားစာကြည့်ဖြစ်တယ်အဲ့လို့ဆိုကားနောက်မှနည်းနည်းကြာတော့လေအဲ့ဒါစာကြည့်ချိန်ရတယ်ကိုတို့လုံလောက်တယ်ပေါ့နော် minute 30ဆိုလို့ရှင်နေကို minute 30အတွင်းမှာကိုစာရောက်နိုင်ပြီပေါ့နော်အဲ့ဒါကြောင့်မလို့တင်စားအဲ့အတွက်လည်းအချိန်လေးယူပြီးတော့အသုံးဖြစ်ခဲ့ပေါ့နော်ဟုတ်ဟာစာကြည့်လိုက်အောင်မနော်ဆမိုးရဖြေရမှာဆိုတော့အခု7နာရီ7နာရီချက်လို့ရှိခဲ့အင်္ဂလိပ်ဆိုရင်ရောမမလို့ဆိုပြီးတော့စာနေတဲ့လူတွေနဲ့ရှိတယ်။အဲ့လိုမျိုးပြောအင်္ဂလိပ်လူမျိုးကြိုးပြောချင်တာလည်းရှိတယ်။အဲဒါတော့ရှိဘူး။ဒါလည်းလူတဘာဝပဲလေ။ဒါကဒီလိုပဲသွားပါပဲလေ။ဦးတငယ်ကြီးအများကြီးရှိတာမေးလာတာဦးတငယ်ချင်းတွေဦးသမောဝါဆိုလို့ရှိရင်လည်းအာဦးမျိုးမျိုးပြောကြတာပဲလေ။ဦးသမောဝါလူတွေပြီးတာပဲလေ။နောက်ဦးတကူရဲ့တငယ်ချင်းတွေလည်းအကုန်ပြီးတော့အကုန်လုံးကပြောကြတယ်။ပြောကြပြီဦးကတော့အေးဆေးပါဒါလူတဘာဝသူပဲပြောကြတာ။ဦးလည်းအရင်ကသူများကိုလည်းအဲ့လိုရှောက်ပြောကြတာဦး။Hey,
ရေးဆောင်ရွက်ပွဲအတွက်ဘာရေးဘရားအရေးကြီးတယ်ဆိုတော့ပြညာပါဟုတ်တယ်ဗျာအဲ့ဒီနေ့ကျပြီးတော့ဆုံးမစားတယ်ဟုတ်တယ်ရင်းနေရတော့စာစီကြရပြီသူသွားပြီးလေးတာချင်းပြောရပါတော့သူအားရဲ့အချင်းစီယာမရဲ့အတန်းပေါ်လဲပါကြလို့ရှင်တကယ်ရင်းနေတိုင်းအချင်းတိုင်းဖြစ်ပါရဲ့ဟုတ်ဒီနေ့ဒီကြောက်တော့ဆက်နေရှိပေးပါပေါင်းလာပြမခဏတော့ခဏရှိပြီပေါ့နော်ဟုတ်ဟုတ်သူကတော့မင်းမြင့်မိုးထိန်မှာသူကတော့မေဦးထိန်မှာဒါကတော့သင်္ဆာနဲ့သူလောက်တာထိန်မှာသူတက်ခဲပေါ့နော်ငယ်ငယ်ချင်းဝဲနေသူပါဟုတ်အခုမတော်ဆမ်းလို့ပါအဲဆမ်းဝဲသူတို့ရေမဖြေခင်ပေါ့နော်ဆမ်းဝဲဖြေခင်နေဆိုရင်အစားသွားရပို့ဝင်လာI don't know.